ဟုတ်ဟုတ်အဲ့တော့အခုဟိုဆိုင်ကယ်ကဟိုဒီလေးတော့ဆိုင်ကယ်စီးရနေပေါ့နော်အဲ့တော့ဘယ်ချင်းတော့ကစားပြီးစီးပြတာလေအပြင်သွားပြတာအော်ဟိုတက်နှစ်ကျော်လောက်ရှိပြီဟုတ်အဲ့တော့ဘယ်လိုကြောင့်စီးပြပါလဲအဲ့တော့လည်းဆင်းရင်နေရလေအဲ့ဆိုင်ရှုံနေတဲ့အချိန်မှာဟိုကိုကျော်ကသူဆိုင်ကယ်စီးဖို့ရှိရပေါ့နော်လိုက်ခဲ့ပါလားတဲ့အဲ့ဒါနဲ့အဲ့သူ့နောက်ကလိုက်သွားရင်လည်းအဲ့အ
ော်အဲ့တော့နောက်ပိုင်းဆိုင်ကယ်ရှိမယ်ဆိုရင် line line ဖြစ်တယ်အဲ့အဲ့နဲ့နောက်ပိုင်းကျတော့ဒီအစတော့အဖွဲထဲမှာဒီလိုပဲအပျော်စီးတာပေါ့နော်နောက်ပိုင်းကျတော့ဒီ OS ထဲမှာဝင်လိုက်တာပေါ့ဝင်လိုက်တယ်ဆိုတော့တတူးတွေပါရင်ထိုးလိုက်တာပေါ့နော် member ဖြစ်သွားတာအဲအစောထဲကတော့သူကဟိုဒီစီးလင်ကြပဲဒီအဖွဲနဲ့ဒါမဲ့နောက်ကျတော့ခကြီးတွေပါရင်သွားတော့တအားဟွာပါလဲဟိုမိသားစုလည်းဆန်တော့တအားကြိုက်တော့အလုံးကလည်းချစ်ကြတော့လေအဲ့နဲ့အဖွဲလူကွာထိုးလိုက်တာဟုတ်ကိုယ်တိုင်ရောဆိုင်ကယ်ကိုစီးတတ်တယ်ဟုတ်ဟုတ်လည်းပါတော့ရတယ်ဟိုဘယ်လဲ highway တော့မရဘူးစီးရောဘယ်လိုဘိန်းမျိုးလေးတွေစီးရတာကြိုက်တာဟုတ်လောဆယ် SR လောက်ပဲဟိုဒီဟာလီရင်ကြတော့တအားလေးကြီးရယ်နောက်တစ်ခုဆိုလဲလေတော့ဟိုဘိန်းမှာဟိုပေါင်လီပါတယ်လို့ပေါ့တခုလောင်သွားမှာဆိုလို့သူလဲတဲ့ခါလေးကြိုက်နည်းနည်းအဲ့ဒါကိုကြောက်လို့လေဟုတ်နောက်ဆိုင်ကယ်ကိုတိတ်မနိုင်သေးဘူးဟာလီကြတော့တအားကြီးလို့လေကိုယ်တိုင်လည်းဒါတော့ဆိုတော့ဆိုတော့ဖြစ်လို့ကိုယ့်ရဲ့ပုံစံနဲ့ဒီဆိုင်ကယ်စီးတဲ့ကာဆာကလိုက်ဖက်မှုရှိတာအဲ့လိုမျိုးခံလာဟုတ်ဟုတ်ဟဲ့ဒါမှကိုယ့်ပုံစံနဲ့တော့ဟိုလိုက်တယ်ပေါ့နော်ပုံလွတ်လပ်တယ်ပြီးတော့ဟိုဒီမှာကလည်းတော်တော်များဘိုင်ကာတွေကလည်းဘရော့ကာတွေပဲဆိုတော့လေအဲ့လိုစကားပြောရဆိုရတာလည်းအဆင်ပြေတယ်ကိုနဲ့ဟိုစိတ်တူပုံလူဖြစ်တယ်ပေါ့နော်အဲ့လိုမျိုးအားလုံးစီးလုံးလဲရှိရောဒီမှာလည်းအဆင်ပြေတယ်အဲ့တော့နောက်ကိုယ့်ရဲ့နေပုံထိုင်ပုံလည်းလိုက်ဖက်တယ်လို့ထင်တာပဲအဲ့တော့အိမ်ရောသဘောတူလားအိမ်ရောသဘောမတူဘူးကြိုက်တခုဖြစ်မှာဆိုလို့ဟုတ်အဲ့တော့အခုဆိုင်ကယ်စီးလဲတင်နေပြီဆိုတော့ကိုယ်တိုင်ရောနောက်ပိုင်းညာခုကတော့ဒါနောက်ပိုင်းလိုက်ပြီးတော့နောက်ပိုင်းအဲ့လိုမျိုးကိုယ်တိုင်ရောဟိုင်းဝေးကြီးတွေအဲ့လိုကြီးကြီးတွေရှိလားကိုယ်တိုင်အတန်နဲ့လည်းကြီးမှရမယ်ထင်တယ်သူကလေးချင်အမြဲတမ်းရှိနေမှာပြီးတော့ဒီမှာတော်တော်များစီးရတဲ့လူတွေကဟိုးရင်တာဆိုင်ကယ်ကိုစီးလာတဲ့လူတွေဟိုအဲ့လိုမျိုးပေါ့နော်ဟိုကဘာလိုလဲပေါ့နော်ဟိုဟိုဒီမှာဟိုင်းဝေးသွားတဲ့ခါကျရင်တယောက်တည်းအဲ့လိုခြုံထွက်ပြီးသွားလို့မရဘူးဟိုအရှင်းမာဒီ road captain ရှိရမလို့သူနဲ့အဲ့လိုမျိုးချိန်ဆက်မိအောင်သွားရတာအဲ့လိုဆိုတော့ကိုကမကြွမ်းကျင်ဘူးဆိုရင်အဖွဲ့မှာလည်းအနောက်ရှက်ဖြစ်စေတယ်နှောင့်နေတာပေါ့နော် highway ကြတော့အဲ့တာဝန်ရမ်းကြည့်ရအားကြောင့်မလို့ကိုကြောင့်ဖြစ်မှာဆိုတဲ့အတွက် highway စီးလို့တော့လိုက်မောင်းလို့တော့ဟိုတိတ်စိတ်မကူးသေးဘူးပေါ့နော်ဟိုအဲ့အနေလည်းများလို့လေရေရှည်နောက်လျှောက်ကြီးတစ်နေလုံးသွားရတာမျိုးကြတော့ဒီဟိုနားဒီနားခီးတို့လောက်ကတော့နောက်ကိုကိုစီးမယ်လို့အဲတွေးထားတာပေါ့ဟုတ်ပါအဲ့တော့ဒီ main lady တောင်နေနေအဲ့လိုမျိုးဒီကာချာမှာဆိုင်ကယ်စီးတယ်ဟိုတတူးထိုးတယ်ဒီလိုမျိုးဒီကာချာမှာဒီစီးမျောတဲ့အခါမှာကျတော့ဒါဟိုဝေဖန်မှုတွေပါရှိလာတုံမလို့အမကြိုက်တဲ့လူတွေကလည်းမကြိုက်တဲ့လျှောက်ပေါ့နော်ရှိရပေါ့ဒါမဲ့ဟိုတယောက်နဲ့တယောက်ကတူမနေတာပဲကောင်းပါတယ်အကြိုက်နေအရင်တူလို့ရှိရင်ဒါတော့ပျော်ပြီးတော့အလုပ်ဖြစ်နေမှာပေါ့အဲ့လိုသူများတိတ်မကြိုက်တာမျိုးကြိုက်ရတာကိုလည်းသဘောကျတယ်ခေါ်ကခေါ်ပေါ့နော်အဲ့လိုမျိုးအဲကိုယ့်ရဲ့အကျင့်ကိုအဲ့လိုတူ꽌ပြားနေရတာပုံကြိုက်တယ်အားကြောင့်မလို့ရာဆိုလဲလူနဲ့ဆိုပဲဟိုမိန်းကလေးထဲမှာဆိုလဲတော့ကိုတော်အခုစီးနေတော့မအသားမဲပါညာဆိုတော့နည်းနည်းတော့စိတ်ညစ်တယ်ဟာအသားတွေမဲသွားတယ်လေအဲ့လိုမျိုးတော့အဲ့လိုမျိုးဒီလိုပုံစံ live ဖို့သွားဖို့ကမိန်းကလေးတွေကတော်တော်များစဉ်းစားကြတယ်တချို့လဲလုံးချင်ပေမဲ့မလုံးနိုင်တာမျိုးတွေလည်းရှိကြပါတော့နော်ကိုကတော့ခွေးလေးလည်းရတော့လုံးခွေးလည်းရနေတဲ့အတွက်တော့အဲ့ဒီပုံမှာတော့အရင်စိတ်ထဲမှာဝမ်းတာတယ်ပေါ့နော်ငါဒါလေးတော့လုံးခွေးရနေတယ်ပေါ့နော်ဟုတ်အဲ့တော့ကိုကြိုက်တာလေးလိုရတယ်တော့ဘာလို့ဆိုပျော်နေကြတာပဲပေါ့နော်အဲ့လိုဆိုကြံတဲ့ဟာတွေကတော့အဲခေါင်းလည်းမထည့်တာတော့ပါတယ်ဟုတ်အဲ့တော့ဒါအခုလက်ရှိရောဘာတွေလုပ်ဖြစ်နေလဲအခုကတော့အခုကဒီမှာဟိုကိုဖစ်ကမပီးဘူးလေနောက်တစ်ခါဆိုတော့တစ်ခါဟိုတည့်ရမလားခကြီးတွေပဲသွားမလို့မသွားမလို့အဲ့လိုမျိုးဆိုပွဲရလဲအဆအဆိုးရမလို့မဆိုးရမလို့ ਨੇ ဘိုးကတော့ချိန်နေတိတ်ကြတော့ပုံမှန်ကတော့ဒီလိုပါပဲမဆိုးရသေးဘူးပေါ့နော်ကြောင်းမလားမသိဘူးပြောမရဘူးကိုယ်ရင်ပြန်ဆိုရပါလေအဲ့တော့ဒီ live လွှင့်တာပဲလုပ်နေရတော့လား live လွှင့်မဲ့ဈေးရောင်းတာလေးနေပါလို့ပြီးတချင်းလေးပါလေးနေပါဒီဘုတ်တလေးပေါ့နော်ဟိုဒီ online မှာရောင်းတာမျိုးတွေအဲ့ဒါမျိုးတွေတော့ပဲနေသွားလို့ရမှတင်တယ် show way ကြီးတော့မျောလေးမို့လူအစုဝေးလဲကြတော့နည်းနည်းလုံးမယ်ထင်တာပဲဟုတ်ပါအဲ့တော့အ
ခုဆိုလည်းဟိုနေ့လည်းဝေတိုင်းနေပြီးတော့လည်းပြောပြတယ်ဟိုဟိုအခုဆိုတာဟိုသူသူကတော့ဒီကာလမှာနည်းနည်းလေးဒါအလုပ်ဖြစ်နေတယ်ပြောအောင်ဟောတော့ယေစုစကားလေးရေလည်းပဲတွင်နေသူ online live စေးလည်းရှိတယ်အဲ့တော့ညီမလေးပုံမှန်ဒါဘုံလည်းတည်တယ်ဒါညီမဆိုငယ်ကလေးကလားညီမလေးကိုဒါဟိုတွဲပေါ်လာခဲ့တာဟောတော့ဒီမှာတော့သိနေတယ်အဲ့တော့ခုတော့ဒါသူလည်းပဲသူမြားသူလုံလေးဖြစ်လာပြီအပေါ်မှာအမိုင်းတယောက်နေနေတည်နေလေပြောတယ်အော်အဲ့လိုလက်လို့ရလို့လဲအခုလိုမျိုးပေါ့နော်ကိုဆိုင်ကယ်စီးမဲ့ဆိုလဲသွားခြင်းသွားလို့ရနေရပေါ့နော်ဟိုသူလဲသူ့ဘာသာသူရွယ်လောက်ရောက်လာတယ်ပြီးတော့အခုဝေလာဒီဇလန်းတွဲလဲလွှင့်နေရပေါ့နော်ဟိုတရုတ်ဆောင်ကလဲကောင်းလဲကြီးလိုက်တဲ့အချိန်ပါလေအဲ့တော့သူစူးစားတော့နေရာလေးမြေမြေရလာတယ်ပေါ့နော်ချိန်တုံတွင်းပါလေတောင်ဒီလိုက်လွှင့်တဲ့ပုံမှာလဲသူတအားစူးစားတယ်အဲ့လိုဆိုသူ့အလုပ်ကိုသူအရန်ဟိုသူအလေးထားတယ်ပေါ့နော်သူယူလဲယူတည်တယ်အဲ့လိုမျိုးဆိုသူအစဉ်ပြေနေတော့တော်သေးတယ်အဲ့တော့မိသားစုတာဝန်ကိုတော်ဝတ်ကြော်လာကိုသူဖမ်းမိနေရပါတော့အဲ့တော့ကွာဒီမှာနည်းနည်းပါအဲ့လွတ်တာပါနည်းနည်းလုံးချင်တာလေဟိုမှဆက်လို့ပါတာငယ်တော့ကတော့တစ်လုံးကပတ်စံပဲရှာခဲ့ရတော့လေခလေးဘဝမှာလည်းဟိုဟိုခလေးတွေလို့စော့ခဲ့ရတာမဟုတ်နောက်လူငယ်ဘဝမှာလည်းအចောင်းသားဘဝမှာလည်းဟိုအဲ့လိုမျိုးရည်စားထားနေရမလားဟိုဟိုတန်ပေါကန်တော်ကြီးတစ်ခါမှမရောက်ဘူးတချို့ဆုံးမှရောက်ဘူးလားကန်တော်ကြီးလိုပါကအဲ့လိုမျိုးဆိုလေကို့ဘဝမှာငယ်ဘဝကလည်းဒီအလုံးနဲ့ပဲချိန်ကုန်ခဲ့တော့အခုဒီအသက်30ပြည့်ပြီးရဲ့နောက်မှာတော့လူဖြစ်ရတာတန်လာတော့စဉ်းစားကြည့်ရပါတော့အဲ့တော့ငါလှုပ်ချင်တာလေးလည်းဖြည်းဖြည်းချင်းလှုပ်သွားမယ်ဆိုအခုလိုမျိုးဆိုင်ကယ်စီးရဲ့နောက်လိုက်တာပါအဲ့လိုမျိုးလှုပ်ဖြစ်တာပေါ့ဟုတ်ပါပြီအဲ့တော့ဟိုနေ့ကဟိုညီမငွေတွေတော့လည်းတော့ကြာပါဒီကိတဲ့ပါအဲ့တော့မှဆိုတော့ညီမလေးကဒါဟို surprise လုပ်တာပေါ့နော်အဲ့အဲ့ပုံမှာရောဟိုတသူသူဟိုကိတ်ကိတ်လေးမှာဒါငွေလေးထည့်ပြီးအဲ့ပုံမှာအဲ့ဒီလင်လေးပြောပြပါသူ့ရဲ့သူ့ရဲ့တိတံမှုလေးပေါ့နော်အော်ခုချိန်မှာမှတိုင်းပြောကွာတော့ကိုလည်းနဲတော့စိတ်ညစ်နေတာပေါ့နော်ညစ်နေတော့စိတ်ပြေလက်ပြောလို့ဆိုင်ကယ်စီးရပိုင်းလုံနေရလဲပါတယ်ဟိုပတ်စံမဝင်တဲ့ခါကျတော့ပတ်စံရှာနေကြလူဆိုတော့ပတ်စံမဝင်တော့နည်းနည်းစိတ်ဖိစီးတယ်နောက်ပြီးတော့ပေးစရာလေးနဲပါလဲရှိရခါကျတော့အဲ့ပေါ်မှာစိတ်ညစ်တာပေါ့နော်အားလည်းကွာတော့ကိုလည်းနည်းနည်းတော့စိတ်ထက်ကြနေတာပေါ့လေသိမလားအဲ့လိုပေါ့အဲဖြစ်နေတာပေါ့ဘာလုံးမှမရှိလို့လဲပါရှောက်တွေးနေတာအားလည်းနောက်အော်အားငယ်နည်းနည်းအားငယ်တယ်လို့ဖြစ်နေတဲ့အချိန်မှာအဲ့ကလေးကသူ့အသာသူ့အဆင်ပြေတော့အော်တော်သေးတာပါပါကြလဲသူ့လည်းပြောတယ်မွေးနေ့ကိုဘာမှမပေးနဲ့တော့သူအိမ်နဲ့ဖက်နဲ့တော့ဝယ်ပေးပြီးပြီလို့အားလည်းအားလည်းပေးတဲ့ခါကျတော့စိတ်ထဲမှာ1 day 1 day ဖြစ်တော့ငါအခုအချိန်ကငါအငယ်စီရတာကိုပြန်ပြီးတော့ယူရတဲ့အချိန်မျိုးဖြစ်နေပါလားဆိုတချက်စိတ်ကောင်းဖြစ်တော့ပြီးတော့နောက်တစ်ခါကျတော့ဝမ်းတာတာကအော်ငါညီမလေးကအခုလိုမျိုးငါ့ကိုတိတ်နဲ့ချီပေးနိုင်တဲ့နေထားတော့ရောက်သွားပြီပဲဆိုတော့1 day 1 day အဲ့ဒီမှာရောသွားပြီးတော့ငါငိုပါဟုတ်ပါဘူးအဲ့တော့အခုတော့ဟိုရှေ့မှာတော့ဒါသူနဲ့ဆိုရဲဟိုအလုပ်လေးတွေကိုအချင်းလေးပဲလောက်တာဖြစ်တယ်လေဆက်ပြီးတော့ခုကဟိုမင်းမီးဒါဟိုခုလိုနဲ့နောက်နေပြီလို့နိုင်ငံကျော်မင်းမီးဖြစ်သွားပြီဆိုတော့သူနဲ့အလုပ်ကွဲလို့ကိုရက်တွေပါလေရပါအောင်ဟုတ်အဲဟုတ်တယ်အင်တာဗျူးဆိုရင်တော့ညီမနှစ်ယောက်ဆိုကိုတို့ကိုလေနေအောင်ဝေလာရင်းပါလာပြီဆိုမေးလာအောင်မနော်မေးလာအောင်မယ်နော်ညမောင်ရိုက်ရှင်တယ်ညီမနှစ်ယောက်ဆိုဝေလာရင်းခဏလေးဝေလာရင်းကသူ့ရလည်းသူပြည့်နေတာပြည့်ပဲဒီမှာမေးလာအောင်ပါတော့အများရတော့အခုဆိုသူ့ကိုကြီးမေးရတော့လားကိုကအလုပ်ကဆိုတာလွယ်လို့ဘာမှမရှိရတော့တရုတ်ဆောင်ဖြစ်တဲ့အခါကျသူ့မှာကြော်ညာရိုက်တိုင်းရှိရရိုက်ကိုရှိရစုံရပဲအင်တာဗျူးကလည်းတော့အကုန်ဖြေတယ်တော့အလုပ်အကုန်လုပ်တယ်အဲ့တော့သူ့မှာရက်ကအပြည့်ပဲခါလေးကျရင်သူစိတ်ညစ်ရတယ်သူ့ရတယ်သူအလုပ်အများများနေလို့အဲ့လိုမျိုးဆိုအခုကဘာလုပ်လို့သူ့ကိုအရင်မေးလိုက်လဲကိုကြီးတို့ပြောလဲပဲမေးလာအောင်ပဲဝေလာရီမေးလာအောင်ပဲအိမ်ုံပြန်ပေးအမေုံမေးသူတို့နှစ်ယောက်မှာအမအမေကိုမေးလိုက်အမေကတခါဘူးနေုံနဲ့မေးလိုက်အောင်မဝေးလာတဲ့တခါမေးအမအကြောကြီးပဲတားမိတယ်၃ယောက်ကအဲ့လိုဖြစ်တာလို့ဟုတ်ကဲ့အခုတော့ဒါအရင်လုံခဲ့တဲ့ဟို10နှစ်လောက်ကဆိုတော့သူ့သူ့ကိုဒါဟိုဖေရတော့ခုတော့သူ့ကိုပြန်စောင့်နေရတာပေါ့အဲ့လိုဟုတ်ပါဟိုအဲ့လိုပြောပါအခုကသူ့အချိန်ပေါ့နော်ဟိုဒါသူအခု20ဆိုးဆိုးဆိုကိုလည်းအဲ့ရွယ်လောက်မှာလဲတော့လူသိနေပြီပေါ့နော်လဲပါလေးတော့လုံနေပြီဆိုတော့သူကတော့ကိုယ့်ထက်ပိုအောင်မြင်တယ်လို့ပြောရမှာပေါ့နော်အများကြီးအောင်မြင်တယ်တော်တယ်လို့ပြောရမှာပေါ့ဟုတ်ဟုတ်ပါပြီအဲ့တော့ညီမစီရောခုကိုရိုးအနေနဲ့ဟိုလေထပ်ပြီးတော့ဟိုလူမညာခံနေမှုအစ်စ်တွေပါတွေ့ရအောင်အရှင်းလေးတစ်ပုဒ်လောက်တော့လုံမယ်ပေါ့နော်တယောက်တည်းလည်းဖြစ်ချင်းဖြစ်မယ်ဇုံလည်းလည်းဖြစ်ချင်းဖြစ်မယ်ပေါ့နော်အဲ့လိုမျိုးလေးတစ်ပုဒ်လောက်တော့ထုတ်ချင်သေးတယ်နည်းနည်းလေးဒီတလုံးမှာ live လေးရတာလေးပါလေလည်းပါချစ်ချုပ်စုနေတယ်ဟုတ်ပါပါအဲ့တော့ဒါညီမဆက်ဆက်ပြီးတော့ပြိဿအတွက်မှတ်တရစကားလေးပဲပိတ်လေးပြောရအောင်ဟုတ်ကဲ့ပါအားလုံးပဲကျမပြောရှင်ပါစီပေါ့နော်ကျမလည်းခူးဆိုင်ပါလေမော်တီးလည်းဆိုင်ကယ်စီးတယ်ဆိုပေမဲ့ဟိုကွာကိုပေါ့နော်အဆုံပေါ့နော် mass မှာညအကုန်ပါတယ်အရက်ပြန်အကုန်ပေါ့နော်နောက်ဒီမှာလည်းဆိုင်ဒီလည်းထိုင်လို့မရပါဘူးအဲ့လိုဒီလိုပဲဆိုင်ကယ်စီးမယ်စိုးစိုးစီးစီးစီးမယ်ပြီးစောစောပဲပြန်တာပေါ့နော်အဲ့လိုမျိုးလေးပေါ့ခါလေးစိတ်ပန်းဖြစ်အောင်လုပ်တဲ့တူပေါ့ဒီနောက်ဟိုနာပါပဲအဲ့တော့အားလုံးလည်းကိုစိတ်ချမ်းသာရလေးပေါ့နော်ဂရုဒဆိုင်နေထိုင်ရင်းနဲ့ဟိုစိတ်ပန်းဖြစ်လို့ရပါတယ်လို့ဥပမာပန်းချန်နေပါလေသွားမယ်ဆိုလည်းကွာတာကိုအကာအကွယ်ပြည့်စုံလေးနဲ့ဟိုနားနေတာလမ်းလျှောက်ကျမကြီးလုပ်လို့ရပါပေါ့နော်အဲ့လို
ဟိုစိတ်ချမ်းသာတဲ့ဟာလေးကိုလုပ်ပြီးတော့ဒီကာလကိုလည်းလည်းဖြတ်တတ်ပါလို့ပြောချင်ပါတယ်ဟုတ်ကြာခင်လဲဟိုပါလဲပြီးတော့မှထင်တာပဲပေါ့နော်သူကလည်းနဲ့သူတော့တဖြည်းဖြည်းဆင်ပြေလာမယ်လို့ပြောလိုက်ပါတယ်ဒီလောက်ထိတောက်ခံနိုင်တယ်ဆိုတော့လေဘာပဲဖြစ်အားလုံးအတင်းထားပါလို့ပြောချင်ပါတယ်ဟုတ်ကျေးဇူးပါညီ